Russia Suya by Tibine, Nemasiwai Corporation, Amisiro, Pupon, Soyanide, Amane Tamisayon, Pempago, Laman, Natonasaton, Kunema, Satin Lepatome, Lutiavare, Champion at Tongimuga, Pempa, Tidama Tishire, Suba, Tamisayonga, Nuanangama, Patmaus on Satin, Conte, Pogere, Tanet, Tamisayon, Sima Gamepi, Narachakune, Satin Malama, Russia Chisai Tibine, Amisiro, Pubombi, Tisau Kera, Lepipare, Sima Gate Kuloe, Pizimu, Kusashiak, and Nujo Shire, Chinima, and ဒီဆိုရလက်ထက်ပြည်အောင်စုလွတ်တော်စီဝေးရဲ့မဆင်မချင်းဆုံးဖြတ်မှုတွေကြောင့်စီမံကိန်းတည်ဆောက်မှုကိုရဆိုင်ခဲ့ရပြီးနိုင်ငံအတွက်များစွာထိခိုက်ဆုံးရှုံးမှုဖြစ်စေခဲ့တယ်လို့နာဆာကဩက္တာဘုံကြီးမေအောင်လိုင်ကပြောပါတယ်။ထို့နောက်တမရော်ကအာဏာလွှဲပြောင်းရယူပြီးနောက်ပိုင်းစီမံကိန်းကိုပြန်လည်စတင်ဖို့ပြင်ဆင်လာခဲ့ပြီးစီမံကိန်းစတင်မှုလျှက်စစ်သဘာဝတန်ငွေကုန်ကျစရိတ်တွေတည်ယူပို
ပြည်သူ့အသက်အရွယ်ကိုတော်လဲလက်စစ်ယထာပြေးဆွဲနိုင်မှုယထာလမ်းများတိစောက်ဖို့ညွှန်ကြားခဲ့ပါတယ်ပင်ပတ်တမနီဆက်ယုံစီမံကိန်းစတင်နိုင်မှုပြီးခဲ့တဲ့ဇွန်လမှာမြန်မာနိုင်ငံဆိုင်ရာရုရှားတာမကြီးနဲ့စစ်မှုဝင်ကြီးဒေါက်တာချာလီတန်တို့နေပြည်တော်မှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်ထိုစီမံကိန်းကနေတမနီတန်ချိန်နှစ်သိန်းနဲ့တန်တပ်ထူရိုင်းတန်ချိန်ခုနှစ်သိန်းနှစ်တောင်းထုတ်